Hello, ladies and gentlemen, guys and girls. My name is Juan Fakuru, again from centigoro.org.
2k ကျော်က add cr decal ဆိုရဲ့ အလုပ်ကိုလုပ်ခဲ့ပြီ ဒါဆိုရင် ကျော်က page controller ပဲအလုပ်လိုက်မယ်နော် page controller add page controller ပဲအလုပ်လုပ်မှာကျော် page controller မှာလုပ်လို့ရတယ် ပထမလား okay page controller မှာအလုပ်လုပ်လိုက်မယ်နော် ဘာမှလုပ်လို့တော့ အဆင်ပြေ ပါတယ် ပြီးရင် ကျွန်တော်က add app ဆိုရဲ့ကောင် ခေါ်ပြီးလဲ ဟုတ်ပြီနော် အဲ့ဒါဆိုကျွန်တော်ကဒီမှာ add ကကျတော့ဘာအလုပ်လုပ်မလဲဆိုတော့ public function EDX ဆိုပြီးတော့သူကဘာမှမလုပ်လို့လို့တယ်ကျွန်တော်ကဟို request ခုခေါ်တာပဲ request ကတကယ်တော့ဒီမှာဘာဖြစ်လို့လူလဲဆိုတော့ကျွန်တော်တို့ session ကိုသုံးပါမလို့မိတ်ဆွေကိုကျွန်တော် session တကယ်တော့မှာတင်ခဲ့ပြီးွားပြီနော်အဲ့တော့ id1 return ဆိုပြီးတော့ customer click on app to ya button ကိုလို့တဲ့တိုင်းလေးပြီးထားမှာကျွန်တော်စမ်းကြည့်ဘူးစာရအရေးကြီးတွေကိုလို့တဲ့နော်ကျွန်တော် enter ခေါက်လိုက်ပြီးရင် add to cart ကိုနှိပ်လိုက်မလာအောင်မြင်တယ်မလား မလာလို့ဆိုတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီမှာတစ်ချက်လုတ်ပြရအောင်လှင့်မှာမချိတ်ရတယ်ဘူးနော်ဒီဘတ်အတူကလင်းလေးမှာတွတ်ချိတ်ပြရမယ်ချိတ်ဖို့အတွက်ဆိုတော့ကျွန်တော်ပြရအောင်နှိမ့်ရင်လေပေ့ချ်ကွန်ထရိုလာရဲ့အက်ကိုရောက်မှာဘာအောင်နှိမ့်ရင်လဲဆိုတော့အဲ့ဒီဟုတ်မှာရှိတဲ့ဘတ်တန်လေးတွေထဲမှာအတူကဆိုတဲ့ဘတ်တန်နော်ဒီဘတ်တန်အဲ့ကောင်နှိမ့်ရင်ဆိုတော့က
add to go နေကြည့်တယ်အဲ့မှာ clip on customer click on add to go i နဲ့ဆိုပြီးတော့အဲ့တော့ကျွန်တော်ဒီမှာတစ်ခုပဲယူလို့မရဘူးဗျာကျွန်တော်ဆုံး request ပဲယူရကျွန်တော် id ပဲယူလို့ရအောင်နော် id ပဲယူလိုက်ယူရင်ကျွန်တော်ဟို customer click on add to go button where id x ဆိုပြီးတော့မှာ id လေးပါတစ်ချက်ကျွန်တော်အဖြေထုတ်ပြမယ် dollar sign id ဒါအဲ့တော့မှာလာပြီးရှေ့ကိုတစ်ချက်ပြန်သွား hair reset တစ်ချက်ပြန်ချာပြီးရင်ကျွန်တော်ပထမကောင်နှိပ်ခဲ့ရင် ID 1ကိုနှိပ်တယ်နော်ဒုတိယကောင်နှိပ်ခဲ့ရင် ID 2ကိုနှိပ်တယ်နော် Okay very good အဲ့တော့ကျွန်တော် ID ကို နှိပ်လာပြီဆိုရင် number 1ပါလုံးမလဲဆိုတော့ session မှာတော့တိမ့်မှာမလားကျွန်တော် number 1 session မှာ array ကိုတိမ့်ခိုင်းမယ်ဘယ်လို array ကိုတိမ့်ခိုင်းမလဲဆိုတော့ကျွန်တော်ဥပမာပေါ့ session မှာကျွန်တော် item ဆိုတဲ့ array တစ်ခုတည်ဆောင်မယ်ဟုတ်ပြီနော်အဲ့ number 1ကကျွန်တော် session မှာ item ဆိုတဲ့ array ဆိုပထမတစ်ချိန်နှိပ်တော့ item ဆိုတဲ့ array ရရှိမှာမဟုတ်ဘူးမနှိပ်ခင်တော့တော့နှိပ်လိုက်တဲ့အခါမှာစပြီး item array လာရှိမယ်ဒုတိယချိန်နှိပ်ပြီပေါ့ဒုတိယတစ်ခုကိုနှိပ်ပြီဆိုရင် item array ထဲကိုတံမိုးထပ်တိုးမှာအဲ့တော့မရှိမှတာလဲ item array ကိုတည်ဆောက်မှာရှိရင်ရှိပြီးသား session တွေက item array ကိုယူမယ်ပေါ့အဲ့တော့ကျွန်တော်ဒီလိုလုပ်လိုက်မယ် id ရဲ့ mass item array တစ်ခုကြီးညာထားလိုက်မယ်နော်ဟုတ်ပြီနော်အကယ်၍များ session မှာကျွန်တော်တို့ဘာရှိခဲ့လဲ item ရှိခဲ့ရင်ပေါ့အဲ့ဒါကိုကျွန်တော်စစ်မယ်နော်အဲ့တော့ dollar sign iq ရဲ့ဒီ requires ရဲ့ session မှာဘာရှိခဲ့လဲ hs hash item ရှိခဲ့Oop. ID EMS ID အဲ့ဒါစလုံးမမမောင်ရေနော် ID ရှိခဲ့ရဆိုရင်ကျွန်တော်တို့ရဲ့အပေါ်မှာတိစောက်ခဲ့တဲ့ ID array ရဲ့ demo assign လုပ်မယ်ဘယ်ကနေရလာတဲ့ demo လဲဆိုတော့ request ရဲ့ session ကနေပြီးတော့ရလာတဲ့ ID demo ပေါ့ ID EMS ID ဟုတ်နော်မရှိရင်ရောမရှိခဲ့ကျွန်တော်က session မရှိခဲ့ရင်တော့ session တိစောက်မှာပေါ့ session တိစောက်ဆိုကျွန်တော်ကID session ထဲကိုထည့်လိုက်တယ်ပေါ့ဘယ်လိုထည့်လိုက်ပြီကျွန်တော်ပြမယ်မှာdollar sign iqsd requires ရဲ့SCI session ထဲမှာ pop လုပ်မယ်ဘာလို့လဲဆိုတော့ array ဖြစ်တဲ့ tag နာမည် e နာမည်က id ms item value ကကြတော့ကျွန်တော်ရဲ့ key item value က dollar sign id ms item ဟိုကျွန်တော်စဉ်းစားရတာဟို array တန်ဖို့ထည့်မယ်ဆိုတော့နည်းကြောင်း okay နော် good အဲ့တော့ဘလို့လဲဆို item array တိစောက်ထားတာဗျာဒီ item array ကအမြဲတမ်းအတေမဟုတ်ဘူးအကယ်၍မြန် session မှာ item ရှိခဲ့တယ်ဆိုရင်အဲ့ item ရဲ့တန်ဖိုးကို session ရလာတဲ့တန်ဖိုးဖြစ်ယူမယ်မရှိခင်ရောမရှိခင်ကျွန်တော်ကတူလို့လို့ကျွန်တော်ပြန်ပြီးတော့ default ပြန်ထည့်ပေးမယ်ဟုတ်ပြီနော်အဲ့တော့ဒီမှာ x တန်ဖိုးလည်းရှိုံမယ်အဲ့တော့မရှိခင်ရောမရှိခင်ကျွန်တော်ကရှိခင်ရင်လည်း item array တဲ့မရှိခင်ရင်လည်းရှိခင်ရပြီးသွားပြီဗျ item မရှိခင်ကျွန်တော်ကမှလာပြီးတော့ item တန်ဖိုး update လုပ်တယ်ရှိခင်ရင်ကျတော့ကျွန်တော်ရှိခဲ့ item တန်ဖိုးဟိုကျွန်တော်တို့ကရှိတဲ့ item session တွေက item ဖြစ်ယူပြီးတယ်ဟုတ်ပြီနော် add တစ်ချက်မရှိခဲ့ရောမရှိခဲ့ရင်ကျွန်တော် session တိဆောက်လိုက်အောင်လေပေါ့ဒီမှာ session တိဆောက်ထားတာပဲလေနော်မရှိခဲ့ရှိခဲ့ကတိဆောက်ထားတာအဲ့တော့ session ကအပြောင်းလဲမရှိဘူးမရှိခဲ့ရင်ဒီမှာ session ရှိခဲ့ရင်ယူမယ်မရှိခဲ့ရင်လည်းကျွန်တော်ဒီမှာလာတိဆောက်တယ် update လုပ်တယ်လေနော်အတူတူပဲအဲ့တော့အခုကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့အဲ့ item တွေကိုတန်ဖိုးထည့်ရအောင်မှာတန်ဖိုးထည့်ရမယ်ဆိုကျွန်တော်ကဒီလိုစစ်လိုက်မယ်အကယ်၍ရှိခဲ့တယ်ဆိုရင်ဒီနေ့စစ်လိုက်မယ်ပေးတဲ့ကဒီမှာတစ်ချက်နှိပ်ပြီးွားရေးခုခုတစ်ချက်နှိပ်ပြီးပြီဆိုရဲရှိသွားရမလားအဲ့ဒါဒုတိယအကြိမ်ကျွန်တော်တို့နောက်ထပ်တစ်ခုခလင်းနေတိစောက်ဆရာမလို့တော့ရှိပြီးသားတဲ့ item တွေကယူတော့ရမှာမလားအဲ့တော့အခုကျွန်တော်တို့ရှိခဲ့ပြီဆိုရင်ပဲဖြစ်ဖြစ်မရှိခဲ့ဆိုရင်ပဲဖြစ်ဖြစ်အဲ့ item array ကို update လုပ်ပေးမယ်ကျွန်တော်ဟုတ်ပြီနော် update ဘယ်လိုလုပ်မလဲဆိုတော့ session id နှိပ်လိုက်တဲ့ id ကိုကျွန်တော် item array ကိုတော့တင်မယ်အဲ့တော့ဘာလုပ်မလဲ session ထဲမှာတန်ဖိုးရှိရဆိုလဲ item ကိုကျွန်တော်လှမ်းယူမယ်ယူပြီးတော့အဲ့ဒီ item array ကို
array underscore pus a pok so we tambo lan the okay tambo the na man jano akhu ma le sin sa dia takhu shi de tambo the le so lo jano ma a tag ga di label ho pro label add to get pattern ho nei lai de nei bi wa tu a di android application deployment add to get pattern ho twa nei de pi yin jano tu me bi lo naw tha khaw label ho la nei me so jano a the ma khan naw array de ho ma the de ho a lo ma shi ma da le item tambo ma shi ma da le ID မရှိမှာလည်းထည့်မယ်ပေါ့အရှင်းမထည့်ဘူးအဲ့တော့ကျွန်တော်လမ်းဆက်ရအောင်ပေါ့ကျွန်တော်အင်တာနက်မှာလောလောဆယ်ထည့်ခြင်းနဲ့ IDရရှိပြီးသားလားမရှိဘူးလားဆိုတော့အဲ့တော့ if အကယ်၍များမရှိခဲ့ရင်ကျွန်တော်တို့ထည့်မှာနော် in array array ထဲမှာပဲ ID လဲ ID ဟာဘယ် array ထဲမှာလဲဆိုတော့ IDN ဒီမှာအိုင်ဒန်အရေးထဲမှာဒေါ်လာဆိုင် ID မရှိဘူးဆိုမှာလည်းကျွန်တော်ကထည့်မယ် array_pus8post ဆိုပြီးတော့ဘယ်ထဲကိုလဲ IDN array ထဲကို IDEMX IDEMX IDEN array ထဲကိုဒေါ်လာဆိုင် ID ကိုထည့်လိုက်ဟုတ်ပြီနော်ကဲ really nice အဲ့ဒါဆိုတကယ်လို့များကျွန်တော်တို့ကဆက်ရှင်မှာ item မရှိခဲ့ရင်ဒီဖော့အိုင်တမ်ကိုယူတုံးပြီးတော့အရေးပို့လောက်မယ်အရေးအန်ဒါစကိုပီယူအစိတ်ပို့ဆိုပြီးတော့ဒီဖော့အိုင်တမ်အရေးထဲမှာမှာကျွန်တော်ဘာကိုတင်ပြလိုက်မယ်ဒေါ်လာဆိုင် ID ကိုတင်ပြလိုက်မယ်ဟုတ်တယ်မလားနောက်လွယ်လွယ်ပဲဟောနော်အဲ့တော့မရှိခဲ့ရင်လည်းကျွန်တော်တို့ကဒေါ်လာဆိုင် ID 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 ID
ဒီကိုယ်တော်တော်အိုင်တမ်ကိုကျွန်တော်ယူခဲ့ယူပြီးတော့အဲ့၎င်းအိုင်တမ်ထဲမှာကျွန်တော်ထည့်ခြင်းတဲ့ IDဆိုတဲ့ element ကျွန်တော်ID element ID နဲ့အဲ့ ID တက်ထည့်ပြီးနှစ်ထည့်ပြီးပေါ့ဟုတ်မလားအာတက်ထည့်ပြီးနှစ်ထည့်ပြီးအကဲကျွန်တော်ကနှစ်ကိုထပ်ထည့်မယ်ဆိုရှိပြီးသားဆိုကျွန်တော်မထည့်တော့မရှိရသေးဘူး၃ကိုထည့်မယ်ဆိုရင်ဟုတ်တယ်ကျွန်တော်ထည့်မယ်နောက်တစ်ခေါက်၃ကိုထည့်မယ်ဆိုအထည့်မခံဘူးဒါကိုပြောရလဲနော်ကြည့်အဲ့တော့ okay why okay why ကျွန်တော်တို့ကနှစ်ကိုထပ်ထည့်မယ်ဆိုကျွန်တော်တို့ကမှာဟာရီဆာချလိုက်တယ်မှာလာပြီးတော့အက်တူကက်ချာနေကြည့်လိုက်အမှာအက်တူကက်ချာနေကြည့်လိုက်ဘာလို့မဖြစ်လို့မဖြစ်လို့ခံစားနေရမှာလင့်ချိန်ထားတဲ့ကောင်ပေါ့အက်တူကက် 1 ဆိုရင် 1 လို့ပဲပြတယ် 2 ဆိုရင် 2 ဒီကိုကျွန်တော်ဘာလို့ပေးခဲ့ရအောင်မလဲချက်ကြည့်လိုက်ဆက်ရှင်မှာကျွန်တော်ဘာရှိခဲ့ရင်လဲအာ ID ID EMS ID ရှိခဲ့တယ်ဆိုရင်ဒါဆိုရင်ကျွန်တော်က and if END and if ဘာလို့ပေးလိုက်အောင်လဲမလဲအာအဲ့ ID ID EMS ID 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 ID
home product အားလုံးပြန်သွားခိုင်းမှာဆိုတော့ one ရဲ့ copy glue လိုက် return home ဆိုပြီးတော့
ကျွန်တော်တို့က cut ကိုနှိပ်ရင်နောက်တွင်ကနေကျွန်တော်ပေါ့